ရခိုင်ပြည်နယ်စစ်တွေရွေးလည်မှာရှိတဲ့ဝင်းကဘာကွင်းမှာစစ်ဖက်ဆိုင်ရာလူမျိုးရေးတပ်ဖွဲ့ဝင်တို့တနက်နေ့ပြစ်တက်ခံမှုပေါ်ပတ်သက်ပြီးလူငယ်လေးဦးကိုဇန်နဝါရီလ14ရက်နေ့ကစစ်တွေခရိုင်တရားရုံးမှာအမှုဆွဲတင်နေတယ်လို့သိရပါတယ်2018ခုနှစ်စက်တင်ဘာလ25ရက်နေ့ည9နာရီခန့်အချိန်ကစစ်တွေမြို့လယ်မှာရှိတဲ့ဝင်းကဘာကွင်းကိုစာရာဖတ်တပ်ဖွဲ့ဝင်တဦးဟာမိသားစုနဲ့လာရောက်စင်မှာတနက်နေ့အနီးကပ်ပြစ်ဒဏ်ခံခြင်းဖြစ်တယ်လို့သိရပါတယ်။အဲဒီမှုနဲ့ပတ်သက်ပြီးတော့တန်ရရှိသူတွေကိုဖမ်းဆီးခဲ့ပြီးတဲ့နောက်စစ်ဆေးချက်တွေအရပြစ်မှုကျူးလွန်ကြောင်းမပေါ်ပေါက်တဲ့အတွက်အာမခံနဲ့ပြန်လွှတ်ပေးခဲ့ပေမယ့်ကိုရဲစော်ဆိုသူကိုဒီဇင်ဘာလ15ရက်နေ့ကရခိုင်ပြည်နယ်နှင့်ခန္ဓာကျင်းပနေရာမှာရန်ကုန်မြို့မှာရှိတဲ့တိုင်းရင်းသားကျေးရွာမှာဖမ်းဆီးရမိခဲ့ပြီးအဲဒီနောက်မှာတော့ဒီဇင်ဘာလ19ရက်နေ့မှာစစ်ဆေးဖို့အတွက်အစ်စ်တွေမျိုးကိုလွှဲပြောင်းပေးခဲ့တာဖြစ်တယ်လို့သိရပါတယ်။အဲဒီနောက်ရခိုင်ဖမ်းဆီးစစ်ဆေးခံရပြီးအာမခံနဲ့ပြန်လွှတ်ပေးထားတဲ့အောင်စော်လင်းမေယုထွန်းနဲ့ခိုင်ပူပူတို့ကိုလည်းဇန်နဝါရီလ17ရက်နေ့ကပြန်လည်ဖမ်းဆီးခဲ့ပြီး14ရက်နေ့မှာတော့၄ရောက်စလုံးကိုတရားစွဲတင်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။စစ်ဘက်ဆိုင်ရာလုံခြုံရေးတပ်ဖွဲ့စာရာဖမဖိုးလုံးဆိုသူတေဆုံးမှုနဲ့ပတ်သက်ပြီးဇနီးဖြစ်သူကတရားလိုပြုလုပ်တိုင်ကြားခဲ့တာကြောင့်စစ်တွေမျိုးအမှန်နဲ့ရဲစခန်းမှာပ90မြင်းဆောင်2018အရအမှုဖွင့်ထားတာဖြစ်တယ်လို့သိရပါတယ်။အခုကအမှုကိုခရိုင်တရားရုံးမှာတရားစွဲတင်ထားတာဖြစ်ပြီးရုံးချင်းကိုတော့ဇန်နဝါရီလ16ရက်နေ့ကိုပြန်လည်ချိန်ဆထားကြောင်းဇာတကြီးဥပဒေပုံမှန်302မြင်းဆောင်34နဲ့တရားစွဲတင်ထားတာဖြစ်တယ်လို့အစုပါအမှုမှာလိုက်ပါဆောင်ရွက်မဲ့ရှေ့နေတဲ့ဦးဖြစ်တဲ့ဦးထွန်းအောင်ကျော်ကပြောကြားခဲ့ပါတယ်။